အမ်ဘရီယက်ဗီလာကိုအိုထရာဖို့မှာဟင်းချက်တင်တန်းပေးလိုက်တဲ့ဒေမင်းတမန်မောင်ငဆိုင်အားလုံးပဲမင်္ဂလာပါထားထားတဲ့ဆရာကြားတို့ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကိုညာဘရူနိုကိုညာဆိုတဲ့တချင်းတန်အခုချိန်မှာတော့အိုထရာဖို့ရဲ့အောင်ပွဲခံတေးသွားတဲ့ပုတ်ဖြစ်လို့နေပါပြီသခင်ကိုဆိုင်တို့ကပြီးခဲ့တဲ့စေမြိုင်ကိုဖိလန်တီးခဲ့တဲ့အချိန်ဟာအခုတည်းကိုမရက်တန့်သေးပဲဒီခါမှာတော့ဇာထိပ်ပိုင်းကအမ်ဘရီယက်အက်စတွန်ဗီလာကိုညာရေလိုင်းစီချင်းအမှုပညာနဲ့တူကိုကင်းမာစတာရှိုးခင်းချင်းပြသလိုက်တာပဲဖြစ်ပါတယ်ပွဲစားတွေကခြေသားလူမိုင်းမောင်ငဆိုင်တို့ကသူတပြန်ကိုတပြန်နဲ့ဗီလာကိုပြီးနွားဖို့အမားဆောင်နေခဲ့တာပါဒါပေမဲ့ပထမပိုင်းမှာတော့ချင်းချောက်စီတို့ရေဆေးစီဖြန်းလုံနေရတဲ့45မိနစ်ကုန်သွားခဲ့တာဖြစ်ပါတယ်ခြေသားလူမိုင်းမောင်ငဆိုင်တို့ရဲ့ဥဆောင်ကိုတော့ထုံးစံတိုင်းခြေစွမ်းပြနဲ့သူထူးဆန်ကစူထူးပန်ပြီးတော့ခေါင်းတိုက်ကိုသွင်းချက်နဲ့တူပွဲကိုစတင်ပြီးတော့ထိန်းချုပ်နိုင်ခဲ့ပါတယ်ဒါပေမဲ့ဗီလာဘက်ကတော့သခင်ကြီးကိုတင်စီးဖို့ခြေပါဦးတကိုပြန်သွင်းပြီးတော့သခင်ကြီးတို့ကိုစိန်ခေါ်ဖို့ကြိုးစားလာခဲ့ပါသေးတယ်အဲနောက်မှာတော့အားလုံးမျောလင့်ဆောင်စားနေတဲ့ကိုညာတို့ဖွဲ့ရဲ့အကအလှတွေထွက်ပေါ်လာခဲ့ပြီးတော့82မိနစ်မှာဗီလာကိုပြီးနွားပြီးကလီစာတော်မကြံစားသုံးပြနိုင်ခဲ့တာပါဒီကွာခြေသားလူမိုင်းမောင်ငဆိုင်တို့ရဲ့စစ်တီ4သိန်းအားနဲ့ညီများတဲ့ပဲကန်ရှင်ကြီးဘရူနိုရဲ့အနုပညာမြောက်တဲ့ဘေးပုံမှုနဲ့တူအားလုံးလူအောင်ရဲ့နောက်ပိုင်းလောက်ထိုင်ပြီးတော့ကြည့်ရသလိုမျိုးဟင်ကနေဟာကနေဖြစ်သွားရအောင်ဘရူနိုကတော့သူမပိုင်မပြီးလောက်အောင်အပေးကောင်းတဲ့သူဆိုပြီးတော့ပြောလို့ရနေပါပြီသခင်ကြီးကိုခြေအားချင်းလာမရှင်တဲ့ဆိုတဲ့အတိုင်းဘရူနိုရဲ့ဖန်တီးမှုတွေကိုညာရဲ့လိုင်းစီးချက်တွေကြားမှာဗီလာတို့ကြားလေးလမ်းပြောက်လာခဲ့ရပါတယ်အာမတ်တို့ကတ်တပါကြီးတို့ရဲ့ပေါင်ပတ်သက်မှုတွေကလည်းစမတ်ကအတူတွေလိုဘောများပြီပဲလူဆောင်ရင်စားမလေးဝေဟင်မာလင်းစီးမဲ့ဇက်စကိုကတိမ်မကြခင်မှာပဲဂျားရရနဲ့မရမကတီးခဲ့ပြီးတော့3ဂိုးတကိုးဆွဲပြတ်သားတဲ့ရလနဲ့အတူပွဲကိုသိမ်းပြနိုင်ခဲ့တာဖြစ်ပါတယ်ဒီတိုင်းပွဲကြောင့်ခြေသားလူမိုင်းမောင်ဝဆိုင်တို့ကပရီးမီးယားလိဇာထိပ်ပိုင်းကအသင်းတွေကိုချင်းချောက်လာနိုင်ခဲ့ဖြစ်သလိုဘျူတီစလောညီမလေးနဲ့ဗကိုးသင်းတို့အထက်မှာဂုံဝင်ကြွားစွာရက်တီလာနိုင်ခဲ့ပြီပဲဖြစ်ပါတယ်မိုက်ကယ်ကာရီရဲ့အချက်ပြုတ်တွေကအခုဆိုရင်အနံ့ရသားနဲ့ပါပြည့်စုံနေပြီးဘယ်အသင်းလာဖင်တောင်ကြောင်းမဲ့သေမင်းတမန်အသင်းဖြစ်ပြန်လည်အသက်ဝင်လာခဲ့ပြီပဲဖြစ်ပါတယ်ဆုံးနေကြည့်ပြီးတော့အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ